ကျွန်တော်ရုပ်စီမှာအများကြီးထုတ်တက်ဖို့လိုပါသေးတယ်။နိုင်ငံသားမှာကြတော့ဒီဖိလစ်ပင်းတို့ဘာလို့မှာဆိုတော့မစ်ယူနီဗာစ်ဖြစ်ရမယ်ဆိုတဲ့ဟာမျိုးမစ်တိုက်တယ်တစ်ခုရရမယ်ဆိုတဲ့တိုက်တယ်မျိုးတို့ရေးမှန်းပြီးတော့ဗောနော်။ဒီတော်တော်များများမစ်ယူနီဗာစ်တိုက်တယ်ရထားတဲ့လူတွေရှိတယ်။သူတို့တိုက်နေတယ်မှာဒါပေမဲ့ဟိုဒီမှာကအလိုမျိုးကြီးမဟုတ်ဘောတော့။ပေါ်ပင်လှုပ်ချင်